မင်္ဂလာပါချမ်းပြည်နယ်အစီပိုင်းတာရှိလေးမြို့ရဲ့အချိတ်မြို့ချောင်းလန်းဖောက်လို့ရမှာပါဝင်သွားတဲ့မြေယာပိုင်ရှင်တွေကိုမြေယာရော်ကြီးတွေပေးအပ်ခဲ့ပြီးနောက်မှာတော့အဲ့ဒီထက်ကမပေးရသေးတဲ့ကြံရှိနေသူတောင်တူ14ဦးအတွက်ကိုကွင်းစင်းတိုင်းတာမှုတွေလှုပ်ဆောင်ပေးပြီးသူတို့နဲ့ညှိနှိုင်းမှုတွေလှုပ်ဆောင်သွားမယ်လို့တာရှိလေးမြို့နယ်အုပ်ချုပ်မှုကပြောကြားလိုက်ပါတယ်ကျွန်တော်ဒီမြို့ချောင်းလန်းပေါ့နော်ဖောက်တယ်ဆိုတဲ့ရည်ရွယ်ချက်ကလည်းဒါကျွန်တော်တာရှိလေးမှာဒါနေရတူလေးဆိုရင်တိပါတယ်ဗျဒီညနေပတ်လောက်ဆိုရင်ချောင်းဆင်းချိန်ပုံမှန်ဆိုရင်ချောင်းဆင်းချိန်ချောင်းတက်ချိန်ပေါ့နော်ကြက်တာပေါ့နော်ကားကားတို့ကြက်ပါတယ်ဒီညအထိပေါ့ညနေဆိုရင်လည်းကျွန်တော်တို့6နာရီနောက်ပိုင်းပေါ့နော်ချောင်းဆင်းချိန်ပြီးသွားရင်6နာရီနောက်ပိုင်းနေ7နာရီလောက်ဒီကားတွေကြက်တာပေါ့နော်ပြောတယ်မှာကြက်တာဖြစ်တဲ့အတွက်ဒီမြို့ချောင်းလမ်းနေရာမဖြစ်မနေဒါချိန်လေးမှာလိုအပ်လာပေါ့နော်လမ်းချက်မယ်ဆိုလို့လည်းလမ်းကအိမ်နေနဲ့ကန့်တယ်ဖြစ်တဲ့အတွက်အဲ့လိုကြီးထပ်ပြီးချဲ့လို့မရတော့ဘူးပေါ့နော်ဟိုချဲ့တဲ့တော့လည်းချဲ့ခဲ့ပြီးပြီပေါ့ချဲ့ပြီးဖြစ်တဲ့အတွက်မြို့ချောင်းလမ်းဖြစ်မနေလိုအပ်တာပေါ့တို့ရထဲမှာတောင်သူ200လောက်မှာပါ200ပတ်ချလဲလောက်မှာပါကျွန်တော်ဒီဒီ14ရောက်ပဲဘောတူကိုချန်တော့တော့ဗောနော်ကျွန်တော်ဖြစ်နေတဲ့ဒီ14ရောက်ကလည်းဒါနိုင်ငံတော်ဟိုကိုမျိုးအတွက်ကိုကိုညီတဲ့အနေနဲ့ဗောနော်ဒါကျွန်တော်သဘောတူပြဖို့ဟိုဒါလေးကျွန်တော်တင်လာဖြစ်ဆက်ပြီးတော့တင်ပြလုပ်ပါတယ်ဒီ14ရောက်နေတော့အခြေလဲကျွန်တော်ဆွေးနွေးတော့မရပါဘူးသူတို့ပေးတဲ့အဲကျွန်တော် issue တွေကတော့အများကြီးပဲသူတို့14ရောက်က14မျိုးလောက်ဖြစ်နေတော့ဗောနော် issue ကအဲ့တော့ကျွန်တော်ကတချို့ကလည်းဒီဘောဗောနော်ဒီဘောလူချင်းတွေတောင်းလာရှိတယ်တချို့ကြောက်လဲကျန်နေမြည်ကျန်တဲ့မြေပေါ့နော်ကျန်တဲ့မြေကိုဘာလုပ်ပေးမလဲပေါ့ဒါမျိုးပေါ့နော်တော့ချိုးကြောက်လေတခြားသူတို့ပိုင်တဲ့မြေပေါ်ဒီကိစ္စတွေကကျွန်တော်တို့ဟိုကုညီပေးဖို့ဆိုပြီးတင်ပြရရှိရပေါ့နော်တချို့ကလည်းသူတို့ဟိုလမ်းလေးကိုလည်းနည်းနည်းရွှေ့ပေးပါပေါ့လမ်းအေရီးယားကိုရွှေ့ပေးပါလမ်းဝရောင်းလေးကိုလည်းပြောင်းပေးပါစသဖြင့် issue သူတို့ပေးတဲ့အဲသူတို့လိုအပ်ချက်တွေကတော့အများကြီးပေါ့နော်ဟိုအမျိုးစုံပေါ့နော်ဒါတွေကိုတော့ကျွန်တော်တို့ဒီတတ်နိုင်ဆုံးတော့ပြည်လေအောင်လို့ကျွန်တော်တို့လုပ်ပေးနိုင်တဲ့ပုံလေးရပေါ့နော်ညီနိုင်တော့မှာဖြစ်ပါတယ်ဗျာအဲ့တော့ဒီနေ့ချမ်းမြေစီဝေးပါဒီနေ့စီဝေးဝင်ကြီးလဲတတ်ပါတယ်တတ်တဲ့ခါမှာတော့ကျွန်တော်ချမ်းမြေစီဝေးကျွန်တော်တို့ဆုံးဖြတ်ချက်ကတော့ဒီ18နှစ်မှာကျွန်တော်ဆင်းမယ်ဆင်းပြီးတော့ဒီတောင်သူတွေရဲ့ကျွန်တော်တို့ပါဝါတဲ့ area အပြင်ပေါ်တော့ဒီချမ်းခဲ့တဲ့ area ပေါ့နော်ဒီမြေဆောင်လမ်းထဲမှာတဝက်တစ်ပြက်ပါဝါတဲ့ area မှာချမ်းတဲ့ area ရှိတယ်ပေါ့အဲ့ဒီ area တွေကျွန်တော်တူးချင်းကျွန်တော်တို့ပြန်မြေဝန်ချမ်းပြန်ဆွဲပါမယ်ပြန်ဆွဲပြီးတော့ဒီချမ်းတဲ့ area တွေအေးဟိုကျွန်တော်ကသူ့မြေမျိုးစားလိုက်ပေါ့နော်ဒီမြေမြန်းရပြီဆိုဒီမြေမျိုးစားလိုက်ကျွန်တော်တို့ချမ်းမြေနယ်စူပါဖော့ကိုတင်ပြပြီးတော့သူ့မြေမျိုးစားလိုက်မြေလိုမြေရင်းဆိုလဲမြေလိုမြေဥရင်းနဲ့ညီလေယံမြေဆိုလဲလေယံမြေဥရင်းနဲ့ညီပေါ့နော်ဒါတွေကျွန်တော်တို့ပြန်ပြီးတော့ဖိုက်ဆိုင်ကွင်းရအောင်လို့သူ့မြေပေါက်တွေဖြစ်အောင်လို့ဒါကတော့ကျွန်တော်ဆောင်ပေးမယ်ဆိုပြီးတော့ဒီနေ့တော့ဒါချမ်းမြေစိုးရေးစီဝေးမှာဆုံးဖြတ်ခဲ့ပါတယ်ဗျနေဇက်တီတာတာရှိလေးမြို့ရဲ့မြို့ချောင်းလန်းကိုမြန်မာထိုင်းချစ်ကြည်အမှတ်နဲ့တရားကနေပြီးတော့မဲဆိုင်ချောင်းတလျှောက်စမှုစုံနဲ့ဝန်ပုံဖြက်လန်းအထိကိုဖောက်လုပ်နေတာဖြစ်ပြီးတော့2020ခုနှစ်ဩဂုတ်လ17ရက်နေ့မှာတော့အဲ့ဒီလမ်းနဲ့ပတ်သက်ပြီးတော့တာရှိလေးမြို့မှာရှိတဲ့ခရိုင်မြို့နယ်စူပေါင်းရုံးအစည်းအဝေးခန်းမမှာရော်ကြီးပေးဖို့အတွက်ကြံရှိနေတဲ့တောင်တူတွေနဲ့တွေ့ဆုံဆွေးနွေးခဲ့ကြတာဖြစ်ပါတယ်အခုသတင်းကိုတော့ဟန်ဆိုးထိုက်ကပေးပို့ထားတာဖြစ်ပါတယ်ကျွန်တော်သတင်းတင်ဆက်သူကိုဆောင်ပါ